ကျမတို့ဦးကြပါစားခင်ဗျာဒီကနေ့ဩဂတ်လ19ရက်နေ့ညအတွက်နောက်ဆုံးရသတင်းတွေကိုကျွန်တော်စောက်ဝေးရနိုင်ကနေတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ငြိမ်းချမ်းရေးနဲ့ပတ်သက်ပြီးစစ်ကောင်းချိတ်ပြီးခွေးသားရောင်းဖို့မကြိုးစားဘူးဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောပါတယ်ဘေကျွန်းစုအတွင်းကဆလုံးလူမျိုးတွေအများဆုံးဖမ်းကြတဲ့ပငိုလို့ခေါ်တဲ့ကြောက်ပိုးတွေရှားလာပြီးဆိုတဲ့သတင်း
လူစုလူဝေးကိုလည်းပြန်လည်တားမြစ်လိုက်ပါပြီဆိုတဲ့သတင်းတွေပါဝင်มาပဲဖြစ်ပါတယ်ခင်ဗျာထောင်950ပြည်နှစ်လောက်ကတွေးခေါ်ယူစတွေနဲ့လက်ရှိငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုမောင်းနှင်လိုတဲ့သဘောထားတွေတွေ့နေရတာကြောင့်စိတ်ကောင်းချိတ်ပြီးခွေးသားရောက်ဖို့မကြိုးစားပါနဲ့လို့တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့နေပြီးတော့အခြေစိုက်မျိုးစိမသတင်းထောက်တန်းထိုင်အောင်ကပေးပို့ထားတာပဲဖြစ်ပါတယ်ခင်ဗျာ1950ပြည်နှစ်လောက်ကအတွေးခေါ်ယူစတွေနဲ့လက်ရှိငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုမောင်းနှင်လိုတဲ့သဘောထားတွေတွေ့နေရတာကြောင့်စိတ်ကောင်းချက်ပြီးခွေးသားရောက်မှုမကြိုးစားပါနဲ့လို့တမတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှင်ကပြောဆိုလိုက်ပါတယ်။ဩဂလ19ရက်နေ့ကပြုလုပ်တဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံစုထအစည်းအဝေးမှာနှုတ်ခွန်းဆက်အမှတ်စကားပြောကြားရင်းယခုလိုထက်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။နိုင်ငံရေးပါတီတချို့နဲ့လက်နက်ကိုင်အဖွဲ့အစည်းတွေဟာဗမာပြည်ကွန်မြူနစ်ပါတီရဲ့1955ခုနှစ်လုပ်ငန်းစဉ်အတိုင်းလှုပ်ဆောင်မှုတွေရှိနေတယ်လို့လည်းတက်ချုပ်ကပြောပါတယ်။ပေါ်နေတဲ့လက်နက်ကိုင်ပဋိပက္ခတွေဟာတမတော်ရဲ့တိုင်းသာလက်နက်ကိုင်အဖွဲ့ EU ဒီနဲ့တာတက်ဆိုင်ပြီးနိုင်ငံတော်ရဲ့တာဝန်ရရကိုတာဝန်ယူထားရတဲ့အစိုးရနဲ့မတက်ဆိုင်မှုဆိုတဲ့အယူဆအစိုးရကဂျာသို့မဟုတ်ဂျာနေသို့မဟုတ်ဒိုင်းနေကွယ်ဆောင်ရွက်ပေးမယ်ဆိုတဲ့ယူဆတွေပြောဆိုတွေလည်းကျွန်တော်ကြားသိနေရတယ်။တိုင်းသာလက်နက်ကိုင်တွေဟာနိုင်ငံတော်ကိုစန့်ကျင်တာဖြစ်ပါတယ်။တက်လာတဲ့အစိုးရတွေကိုစန့်ကျင်တာဖြစ်ပါတယ်။ဒါကြောင့်နိုင်ငံတော်နဲ့အစိုးရတိုင်းကိုတမတော်ကကာကွယ်ပေးနေတယ်ဆိုတာဖြစ်စဉ်ဖြစ်ရပ်များပေါ်မှာသမားထိထန်ကြကြလေးတော်ကြည့်တွေ့နိုင်ပါ1950ပြည်နှစ်လောက်ကအတွေးခေါ်ယူဆတွေနဲ့လက်ရှိငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုဆက်လက်မောင်းနှင်နေလိုတဲ့သဘောထားတွေဟာမယိုးဖြောင့်ဘူးလို့ကျွန်တော်တို့ပြောလိုပါတယ်။အဲ့ဒီအချက်ကဖြစ်စားခဲ့တဲ့ဇာတ်နယ်ပဲပြန်ပြောရရင်စိတ်ကောင်းချိတ်ကြီးကိုးစားရောင်းဖို့မကြိုးစားပါနဲ့လို့ကျွန်တော်ဆိုချင်ပါတယ်။ဒါ့အပြင်တိုင်းသားအခွင့်အရေးလူနည်းစုအခွင့်အရေးဆိုပြီးစွန့်နှုတ်ဝတ်နေမှာတွေ့နေရပေမဲ့တိုင်းသားလူမျိုး130ကျော်ကို2008ဖွဲ့စည်းပုံအရဓာတ်လူအခွင့်အရေးပေးထားတယ်လို့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကပြောပါတယ်။အဲ့ဒီပြောဆိုချက်နဲ့ပတ်သက်လို့အပြစ်ရဆက်ဝဲထဲမှာပါဝင်တဲ့မွန်ပြည်သစ်ပါတီရဲ့ဥက္ကဋ္ဌနိုင်ဟန်သာကယခုလိုပြောပါတယ်။အမှန်တော့ဘကပနဲ့ကျွန်တော်တို့နဲ့ဘာမှမဆိုင်ဘူး။ဘကပတို့ကဥမာလူရန်စားအရေးကိုပဲဥပစာပေးတယ်။သူတို့အမြင်ကတော့လူရန်စားအရေးပြဿနာဖြေရှင်းပြီးတော့တိုင်းသားအရေးကလည်းလိုလိုပြည်လဲသွားမလို့အမှန်တော့အဲ့ဒါလိုမဟုတ်ဘူးဗျ။အခုအဲ့နောက်ဆုံးကတော့သူတို့မယက်တည်နိုင်တော့လေသူတို့ကုံသွားပြီ။တိုင်းသားတွေရဲ့အခွင့်အရေးကမရသမျှပေါ့နော်ဒါကတော့ပြန်ဖြစ်နေအောင်မှာပဲဥပမာပေါ့ဗျာ58မှာရခိုင်ရဲ့မွန်ရဲ့ပုတ်ရဲ့နော်ဒါအလုံးနဲ့ဆွန့်ပြီးတော့မှဒီမိုကရေစီဘောင်းနဲ့ဝင်သွားတယ်ဒါပေမဲ့သူတို့အခွင့်အရေးမရတော့နောက်ထပ်တော်လှန်ရေးကပေါ်လာတာပဲဗျာနော်2005မှာပလောင်ဖွဲ့ကိုလက်နဲ့အလုံးသိမ်းလိုက်တယ်ဒါပေမဲ့သူတို့အခွင့်အရေးမရတော့နောက်ထပ်ပေါ်လာတာပဲဗျာနော်အေးတိုင်းသားတွေအခွင့်ရေးရတော့မရဟိုဇာပေါ့သူတို့အခွင့်ရေးမရဘူးဆိုတော့သူတို့ရတဲ့နီးနဲ့သူတို့ကတော့နောက်တော့ရုံးကံမှာပဲလေလက်ရှိအချိန်ထိငြိမ်းချမ်းရေးမရတဲ့အဓိကချက်3ချက်ရှိပြီးအဲ့ဒါတွေကတော့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုဆောင်ရွက်တဲ့အခါမယိုးသားတာငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုအခြားလုပ်ငန်းစဉ်နဲ့တွဲဆက်ထားတာနဲ့တိကျပြတ်သားတဲ့အခြေခံမူပေါ်မှာခိုင်မြဲစွာရပ်တည်နိုင်မှုအားနည်းတာကြောင့်ဖြစ်တယ်လို့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကထပ်မံပြောဆိုပါသေးတယ်စတုဒ္ဒအကျဉ်း27ရာစုပင်လုံညီလာခံကိုဩဂတ်19ရက်နေ့ကနေ27ရက်နေ့ထိနေပြည်တော်မှာကျင်းပနေတာလည်းဖြစ်ပါတယ်ကျွန်တော်တန်းထိုင်အောင်ပါခင်ဗျာဗိတ်ကျွန်းစုအတွင်းနေထိုင်တဲ့မော်ကင်းခေါ်တဲ့စလုံလူမျိုးတွေအများဆုံးဖမ်းကြတဲ့ပငိုလို့ခေါ်တဲ့ကြောက်ပိုးတွေရှားပါးလာစားပြုတ်လာပါတယ်အရင်ကတော့စလုံလူမျိုးတွေပဲဒီကြောက်ပိုးတွေကိုကောက်တာဆိုပေမဲ့အခုတော့အခြားသူတွေပါဒီကြောက်ပိုးတွေကိုလိုက်ကောက်လာကြတာပါဒီမိုးသွေးကအပြည့်အစုံကိုဆက်ပြောပြပါလိမ့်မယ်ခင်ဗျာအဲဒီကျောင်းစုတဲမှာနေထိုင်တဲ့မော်ကင်းခေါ်စလုံတိုင်းသားတွေဟာညဆုံးကောက်ယူနေတဲ့ပုံကိုခေါ်ကြောက်ပိုးတွေကိုဖန်ဆီးသူတွေများလာနေတာကြောင့်ရှာပါစာပြုနေပြီဖြစ်ပါတယ်။အဲ့ဒီပုံကိုခေါ်ကြောက်ပိုးကောင်တွေဟာပင်လယ်ကမ်းစပ်မှာရှိတဲ့ကြောက်တုံးနဲ့ကြောက်ပုံတွေကြားမှာနေထိုင်တဲ့အကောင်တွေမျိုးဖြစ်ကာရခိုင်ကစလုံတိုင်းသားများသာဖန်ဆီးမှုရှိခဲ့ပြီးအခုချိန်မှာတော့အခြားသူတွေပါဖန်ဆီးကောက်ယူလာတဲ့အတွက်ရှာပါလာခြင်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်ရဒါဒါဒါမျိုးရခိုင်မှာချောရပုံကိုပုံတော့ဒါရစ်တဲချို
लेबो प्यासे अपचाते मा येते लाई साम यो रे ये खान दिनो ये खान मा छ यो टपोंग टपोंग स ओ मा टपोंग गे गे जी जी यो लाई स यो कलो कलो थौ यो तु टपोंग जा मा ने पंगो तो लो लो वी छ मले ताई प्यो प्यो यो प्यो वी फो फो वी ने पु प्यान ला छाउ वी छ तमा लो नप जा तोय तमा प्यान तोय छ तमा प्यान वे आय असुभ अकाउंट को पेले ये चाचें दे चाव टों ने चाव पों दे जा मा तंजे चाव म्यान ने शाफ़े का युआ डा पिपी यशी लड़े अकाउंट को पाये ते ये पी एस एस पियो युगा क्वाम न्यागु क्वाम युबी निलान्या डे लुप्यो बारे बंगोला बिहार मा ताने हर लड़ियो ने ने कलो छाय ठीक है ते बुझा बे ऐसे लोग हो तो मा ตางรอชิมะตะไปตะปงูขอจอกปูหาฉินใต้ฉินใส่ซาฉินหิ้นจุเจตองฉินจอซาเจซาตะนีดิเนปิโลซาตอกยะเดปินเลซาตะมิวเลผิดบาเดเมมิวบอมาอสุบปงูขอจอกปูดิโกซิกุตแทมะตะไบตะเนจะตองตองมาลีตองดิบาทีปอกซีชิเดลุยิถั่วปิสิอเวไตตุยทามะตียะบาเดจนอดิโมเตเปมิวกะตะเดปิปูทาบาเด COVID-19ဒုတိယလိုင်းလာနိုင်တဲ့အတွက်သတိပြုနေထိုင်မှုကျန်းမာရေးဝန်ကြီးဌာနကနိုးစော်နေချိန်မှာပဲရခိုင်ပြည်နယ်စစ်တွေမြို့မှာဘဲကကူးဆက်ခံရမှန်းမသိတဲ့ COVID-19 လူနာ၄ဦးကိုတွေ့ရှိခဲ့ပါတယ်ဒီနေ့ဩဂတ်လ16ရက်နေ့မှာထပ်မံတွေ့ရှိတဲ့လူနာ၃ဦးထဲမှာတော့လူနာအမှတ်300ခုနှစ်ဆက်ခုနှစ်ဟာအသက်23နှစ်အရွယ်ဖြစ်ပြီးစစ်တွေမြို့ NGO ကဝန်ထမ်းတဦးဖြစ်ပြီးတော့ကျန်တ
लाइन लाने अद्वी प्यू निथान चाबू जमाइ वी थाना नुसो निजी माबे यखाई मीने से टे म्यूमा बेगा कुछ खया मैम तीर कोविड नाइन्टीन लुना ले उ तुशी खे बारे ဒီဘယ်လိုလဲကျွန်တော်ဒီချော့တဲ့ရံကန်နှုံးလောက်ပါဒီရောဂါလက္ခဏာမပြဘဲတည်းလဲဒါရှိနိုင်နေပေါ့နော်အဲဒါဆိုတော့ဆက်လက်ကြေရရရှိလာနိုင်ရှိနေနိုင်နေပေါ့နော်ပြည်သူတွေထဲမှာကိုဗစ်19ရောဂါလက္ခဏာမပြဘဲရောဂါပိုးသေဆောင်သူတွေရှိနေတဲ့အတွက်ကြောင့်အခုလိုမျိုးပြည်တွင်းကူးစက်ခံရမှုတွေဖြစ်လာတာဖြစ်တယ်လို့ဒေါက်တာစောလင်းကသုံးသပ်ပါတယ်ဒီကနေ့ဩဂတ်လ19ရက်နေ့နံနက်ပိုင်းမှာ
ဒီမှာရှိတဲ့အစိုးရနဲ့မသက်ဆိုင်တဲ့အဖွဲ့အစည်း NGO ကဝန်ထမ်းတအူးလည်းဖြစ်ပြီးကျန်အတီပြုလူနာနှစ်ဦးဖြစ်တဲ့လူနာအမှတ်390ဆက်ရှင်နဲ့390ဆက်9ကတော့စီဗီဘန်ဝန်ထမ်းတွေရဲ့မိခင်တွေဖြစ်တယ်လို့သိရပါတယ်။ COVID-19ယောဂတန်တရားလူနာအဖြစ်ဆေးရုံမှာထားရှိတာပြီးတိုးပန်းနမူနာစစ်ဆေးတဲ့အခါမှာတော့ COVID-19ယောဂါဘူးတွေ့ရှိခဲ့တာလည်းဖြစ်ပါတယ်။သူဟာပြပခေးသွားရာဇဝင်လည်းမရှိသလိုယောဂါရှိသူနဲ့ထိတွေ့တာမျိုးလည်းမရှိခဲ့ပါဘူး။နောက်နှစ်ယောက်ကြတော့သူကစီရီဘန်ဝန်ထမ်းတွေရဲ့အမေတွေပေါ့နော်။သူတို့ကြတော့ဟုံးကွန်လည်းဒီသူတို့နှစ်ယောက်ကြတော့အိမ်ဒီမှာနေတာပေါ့နော်။တုံးကွန်ကလည်းအတူကိ
अट लुसु लुवे मलौजाबो यखाइबी ने चमा ये थाना लठौ ညွန့် चा ये मु डॉक्टर सुवेन बाइगा सुबारे कोविड 19 योगा को पीड्रे कुसमु मट्वे रा हा दला नीवा चा बी रे नाउ मा रो ऑगस्ट ला 16 येनी मा योगा बो ठीट्वे तु यो पीबा खी दो या सुवेन मा मशि बे सिटे म्यू गा सिपी बन वंदन अ म्यू तमी तो ठमा प्रथमा सों ब्यान ले ट्विशि खे बी रे नाउ 2 ये अचा मा पीड्रे कुसक खन्या सु 3 उ ठमन ट्विशि खे रा ले फिप बारे चमा ये ने आगसा वंजी थाना गा पीड्रे ने कोविड 19 को कागवे ठिंचो नि तु रे आलो कोविड 19 कुसमु दुतिया लाइन लानाइने सोरे खनयु जे ने नीठाई तोला मुगा साबी तदीने निजाबो दुतिया लाइन हा चीमा नाइमी टाइमिये फ्वनजो टुटे मुगो याखत नाइने लो ऑगस्ट ला 15 येनी गा ठौप्यान था बारे लशीमा म्यामा नाइगन मा कोविड 19 अतिपु लुना सुसु बाउ 389 उ शिबी तेसों तु 6 उ ने योगाबो केसेन तु 332 उ शिदे अथे 328 उ गो सेयों गा नि सिंग्वेन प्युगेबी तमत नियारे मा अतवा ला सलक कंतत पियो सोंजी चीचु लिये शिदे लो जमाय वनजी थाना ये ठौप्यान छे या तिया बारे जमा गा रो लयरना पुबा मंडले ताई डेटाजी अतवे मा मपौं टिन प्याव सों नी दु 9000 जो शि नी बारे अखुरो मपौं टिन प्याव सों नी दु रे को मपौं टिन ने ब्यान लौ पियो मे लो सो बारे औंगो गा तरिन पे पो ठा रा बा
มันในด้านที่ท่านจีด้วยมาไม่ปนิเปียวซ้องนี่ถึงหาทางจะสิ้นนี่บาดเลยไอ้ที่มาปนิเปียวซ้องนี่ถึงเลยแล้วไม่ยกเอาไปมาไม่เป็นกูไม่ซ้องช่องสิ่งวัวด้วยดูมือจีจ่ายเนี่ยดูซ้อนยิ้มมีวุ้นจีธนาการพี่เราไปซีมันสองเงินนี่บาดเลยที่มาปนิมีมาเจ้าตัวนี้ดูสิบาดเลยน้องเจ้าตัวนี้ดูสิว่ายังไม่ดูเรื่องดูเรื่องที่หาเรื่องหาทางจะสิ้นนี่บาดเลยเนาะเพราะตอนนั้นไม่พี่เด็กมาแต่งงานดูมีแต่งงานได้เนาะเฮ้ยพี่เป็นคนไ
ဒီနေ့ရွှေပြောင်းလုံသားတွေရဲ့စင်းတွေကိုကောက်ယူနေတယ်လို့အသက်16နှစ်ပြည့်ပြီမတ်ပုံနေမရှိသူတသိန်းကျော်ကိုလည်းမတ်ပုံနေရရှိဖို့ကွင်းစင်းဆောင်ရွက်ပေးလျက်ရှိပါတယ်။မန္တလေးတိုင်းဒေသကြီးတွေမှာဆန္ဒမဲပေးဝင်ရှိသူ50%ကသိန်းကျော်ရှိပါတယ်ခင်ဗျာကျွန်တော်ကအောင်ကိုဦးပါ။တိုင်းဒေသပြည်နေတွေမှာကိုပိုင်ဖွဲ့စည်းပုံအခြေခံဥပဒေလိုအပ်တယ်လို့ ထွန်းထွန်းဝင်းရဲ့တင်ဆက်မှုကိုကြည့်ရအောင်ပါခင်ဗျာ။တိုင်းဒေသတွေမှာစီလျော်ပြီးကန့်ညီတဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာရှိရမှာဖြစ်ကြောင်းနဲ့ဖက်ဒရယ်ဒီမိုကရက်တစ်အင်အားစုမှဘိုးကော်မတီဝင်ဦးမြအေးကပြောဆိုလိုက်ပါတယ်။တကယ်တမ်းကျတော့တိုင်းဒေသတွေမှာတိုင်းဒေသနဲ့စီလျော်တဲ့ကန့်ညီတဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာရှိရမှာပဲ။နောက်တစ်ခုဖက်ဒရယ်ကို
Angola sesi ini mulai mencengah janggung yuk berharap yuk nega Federal Democratic Asu yang jauh mah. Jemaah demokrasi itu yang kubiang ini nyenjang ini pisan bahwa tontak jambut jari ini patah lupi lalu terena sini buah mah. Federal Democratic Asu ka bahu kompli win umia ika atapada yang piosu keraba. Kulo Federal Democratic Asu ka tawwe re jemaah demokrasi itu yang kubiang ini nyenjang ini pisan bahwa tontak temjah jah sawu maro. จำพิจารณาชิจักกะดีกับท่าจำพิจารณาบาร์เร่ที่จำพิจารณาด้วยการเฟดเทอร์ดิโมกราซีตัวเองกูพยายามมุ่ยเข้าสู่มุกการันเนี่ยชาวชีนี่ต้องเชื่อในกูพยายามต้องแต่ยังพิบิบพยายามเลยยังแต่ในเอียนสูงเนี่ยดิโมกราซีเอียนสูงมีอาจารย์มาหาเมเอียนสูงกูพยายามเล่าทั่วยังมาหาเมเอียนสูงมีอาจารย์เฟดเทอร์ดิโมกราซีปีหลังสุดที่สาวยิ่งสายนั้นทบอร์สุสีจ้าอยู่ยังทบอร์สุสีเชื่อมีอาปอร์เร่เชื่อลงงานสิมีอาหันเชนีชามันนายเนี่ยเชื่อลงงานสิมีอาโก้แล้ว
ပြည်ထောင်စုသဘောတူညီချက်တွင်လက်မှတ်ရထုတ်တဲ့အောင်မြင်စေရအတွက်စစ်တိုက်ဒေသများအလိုက်အပြစ်ခတ်ရစဲရေးလှုပ်ဆောင်မှုအစားတိုင်းငံလုံးအပြစ်ခတ်ရစဲရေးကိုတစ်ဖက်သက်ကြီးညာပေးရန်ပြည်ထောင်စုသဘောတူညီချက်တွင်လက်မှတ်ရထုတ်ခဲ့သည့်အတိုင်းဒီမိုကရေစီနှင့်ဖက်ဒရယ်စနစ်ကိုအခြေခံသောပြည်ထောင်စုပေါ်ပေါက်ရေးအတွက်နိုင်ငံရေးဆွေးနွေးပွဲများတွင်2008ဖွဲ့စည်းပုံအခြေခံဥပဒေကိုအသေ
को छेखान पीरासुने का तमरो फेला से ये उदी हुए मीमा टमरो को शेषु टी सौ सारे छिछको चैंप्यू ठारा वे फिर बारे ကျွန်တော်မှသူဆက်မှာဆိုအများကြီးပဲကျွန်တော်တိုင်းနိုင်ပါပြီလားအဲ့တော့သူတို့ရဲ့ကိုယ်ပိုင်အုပ်ချုပ်ခင်ကိုယ်ပိုင်ကျန်းမ်းပြည့်ရဲ့စကားရနဲ့အညီဒီတော်စုရဲ့ကွန်စတီကျူရှင်းပြည့်တော့ရှိတဲ့နယ်လို့ကျွန်တော်မြင်တယ်အဲ့ဒါသူတို့လေးကိုစိတ်မကောင်းကြဖြစ်သွားတယ်အဲ့တော့ဘေးစစ်တော့နယ်တော့ကွန်စတီကျူရှင်းနဲ့ဟာဒါလေးပဲတို့တော့ကြွားတယ်ဗျအဲ့တော့ကျွန်တော်ကတော့ဒီနေရ
လည်းလိုပိုင်ကြီးရှိအောင်ဒါ share တယ်တခုတည်းဝမ်းသာစရာရှိတာပေါ့နော်။ဘာလဲဆိုတော့ resource sharing, task sharing, power sharing တပတ်သက်ပြီးတော့မှလူလူကောင်းအောင်ဒေါအောင်ဆန်းစုကြည်ကိုလည်းအထုတ်ပြောထားတဲ့ဟာတွေရှိတယ်။ဆိုတော့အဲ့လိုဟာတွေ့တဲ့ artist ကြီးလည်းရှိပါတယ်။ကျွန်တော်တို့အဲ့ဒီကိစ္စကိုတော့အလေးနဲ့ထားပြီး live လုပ်ပေးစီခြင်းနဲ့ဆက်ထားရှိတယ်ကျွန်တော်ကအဲ့ဒီအကြံပြုချက်တွေကို2019ခုနှစ်အောက်တိုဘာလ28ရက်နေ့နဲ့28ရက်နေ့မှာတောင်ကြီးမြို့မှာပြုလုပ်ခဲ့တဲ့မြန်မာနိုင်ငံငြိမ်းချမ်းရေးဖြစ်စဉ်ဒီမိုကရေစီအရေးဖြစ်စဉ်များပေါ်တုံးသက်ဆွေးနွေးပွဲ2019ခုနှစ်နိုဝင်ဘာလ22ရက်နေ့နဲ့23ရက်နေ့မှာမန္တလေးမြို့နယ်2020ခုနှစ်ဇန်နဝါရီလ20ရက်နဲ့21ရက်နေ့မှာရန်ကုန်မှာပြုလုပ်ခဲ့တဲ့မြန်မာနိုင်ငံငြိမ်းချမ်းရေးဖြစ်စဉ်ဒီမိုကရေစီအရေးဖြစ်စဉ်များပေါ်တုံးသက်ဆွေးနွေးပွဲကနေရရှိခဲ့တဲ့ရလဒ်ဒီကတဆင့်ထုတ်ပြန်ထားခြင်းဖြစ်တယ်လို့လည်းဦးမြအေးကပြောပါတယ်လရှိအချိန်မှာကိုပိုင်အုပ်ချုပ်ခွင့်ရဒေသအနေနဲ့6ခုရှိပြီးတော့အဲ့ဒီကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေကတော့ဝက်ကိုပိုင်အုပ်ချုပ်ခွင့်ရတိုင်းကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသပလောင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသတို့ပဲဖြစ်ပါတယ်နိုင်ငံတကာသတင်းတွေကိုလည်းဆက်လက်တင်ဆက်ပေးပါမယ်ဂျပန်ပိုင်တင်မောတစင်းမော်ရစ်ရှာကန်အနီးမှာပြတ်သွားခဲ့ပြီးတဲ့နောက်နိုင်ငံကယုတ်တဲ့ပြင်ပကရေနံယိုစိတ်မှုတွေဖြစ်ခဲ့တာပါအ
အခုတော့ရင်းနယ်ရှင်းလင်းဆိုင်ရာပညာရှင်အဖွဲ့တစ်ဖွဲ့ဟာဂျပန်ကနေမော်ရီရှားနိုင်ငံကိုထွက်ခွာခဲ့ပါပြီ AFP သတင်းကိုကိုးကားပြီးတင်ဆက်ပေးမှာပါဆက်ကြည့်အောင်ပါခင်ဗျာမော်ရီရှားနိုင်ငံရဲ့ကံယူတန်းမှာယူဆိုင်ထားခဲ့တဲ့ရင်းနယ်တွေကိုရှင်းလင်းမဲ့အားထုတ်မှုတွေကိုအကူအညီပေးဖို့အတွက်ဂျပန်နိုင်ငံကပညာရှင်အဖွဲ့တစ်ဖွဲ့ဟာဩဂတ်လ19ရက်မှာမော်ရီရှားနိုင်ငံကိုဦးတည်ထွက်ခွာသွားခဲ့ကြပါတယ်။အဲဒီမတိုင်မီဂျပန်တင်မောတစင်မော်ရီရှားကံယူတန်းအနီးပြတ်သွားခဲ့ပြီးတဲ့နောက်ရေနံတန်ချိန်အများပြားဟာတန့်ရှင်းနေတဲ့ရေပြင်တွေကိုယူဆိုင်သွားခဲ့ပါတယ်။အခုအဖွဲ့အပြင်အခြားဂျပန်အဖွဲ့တစ်ဖွဲ့ကလည်းအဆိုပါကျွန်းမှာရောက်နေနေပြီလို့ဆိုပါတယ်။ဂျပန်ပညာရှင်အဖွဲ့မှနိုရီဒါကီဆာကာဂူချီကတော့သူတို့တက်နိုင်တယ်လို့အကူအညီပေးမယ်လို့ဆိုပါတယ်။တောင်တင်နေခဲ့တဲ့တင်မောစီကရေနံယူဆိုင်ခဲ့တဲ့အတွက်မော်ရီရှားပြည်သူတွေအတွက်ကြီးမားတဲ့ထိခိုက်မှုတွေဖြစ်စေခဲ့ပါတယ်။ခီးသွားလုပ်ငန်းနဲ့လှပတဲ့တမုတ်တရားကိုအတော်အတန်အမိတဲပြုတ်နေတဲ့နိုင်ငံစီးပွားရေးအပေါ်မှာပါအတော်လေးထိခိုက်စေခဲ့ပါတယ်။ကျွန်တော်အနေနဲ့ဒီပေါ်မှာတတော်လေးစိတ်မကောင်းဖြစ်မိတယ်။ဒါကြောင့်လက်ရှိအခြေအနေကိုအကဲဖြတ်ပြီးလိုအပ်တဲ့အကြံဉာဏ်တွေပေးသွားကြပါတယ်။ကျွမ်းကျင်အဖွဲ့တစ်ဖွဲ့အနေနဲ့ကျွန်တော်တို့ရဲ့ကူညီမှုကမော်ရီရှားပြည်သူတွေနဲ့အစိုးရရဲ့တောင်းဆိုချက်ကိုဖြည့်ဆည်းပေးနိုင်ပါလိမ့်မယ်။ပထမဆုံးအနေနဲ့ကျွန်တော်တို့ကအဲ့ဒီကအခြေအနေကိုအရင်ကြည့်ဖို့လိုပါတယ်။ပြည်တွင်းမီဒီယာတွေရဲ့ဖော်ပြချက်အရယူဆိုင်ထားတဲ့ရေနံတွေဟာကမ်းပေါ်အထိရောက်နေပြီးလက်မှုတော်တွေကိုညှဉ်းပန်းထားစေတယ်လို့ကျွန်တော်တို့နားလည်ထားပါတယ်။ရေနံကြောင့်ညှဉ်းပန်းသွားတဲ့ကံယူတဲ့ area နဲ့လက်မှုတော်အောက်ခြေတွေကိုတန်ရှင်းသွားစေဖို့အရေးဆုံးနိုင်တဲ့ပစ္စည်းတွေကျွန်တော်တို့ဘယ်လိုသုံးလို့ရမလဲကျွန်တော်တို့ကြည့်ရမှာပါ။ရင်းနှံကြောင့်ညဉ့်ညံသွားတဲ့ကံယူတန်းဧရိယာနဲ့လက်မှုတော်အောက်ခြေတွေကိုတန့်ရှင်းဖို့သူတို့ပြုလုပ်ပေးမှာပါ။တစ်ချိန်တည်းမှာလည်းပဲနိုင်ငံကံယူတန်းပြင်ပမှာရင်းနှံတွေယိုစိမ့်စေခဲ့တဲ့ဂျပန်တင်မောရဲ့အိန္ဒိယနိုင်ငံသားတင်မောကပ္ပတိန်ဖြစ်သူကိုလည်းမော်ရီရှားအာဏာပိုင်တွေကဩဂတ်လ18ရက်မှာဖမ်းဆီးထိန်းသိမ်းလိုက်တယ်လို့ဆိုပါရယ်။အဆိုပါ MV ဝါကာရှီယိုတင်မောဟာပြီးခဲ့တဲ့ဇူလိုင်လ25ရက်ကမော်ရီရှားနိုင်ငံတန်တာကြောက်တန်းတစ်ခုအနီးမှာတောင်းတင်သွားခဲ့ပြီးတဲ့နောက်တပတ်ကျော်ကြာမှရင်းနှံယိုစိမ့်မှုဖြစ်ခဲ့တာပါ။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုဒုတိယလိုင်းကိုထိန်းချုပ်ဖို့အတွက်တောင်ကိုရီးယားမှာတော့ဘားတွေကလပ်တွေနဲ့စားတောက်ဆိုင်တွေအပြင်လူစုလူဝေးလှုပ်တာတွေကိုပါတစ်ခါထပ်ပြန်ပြီးတားမြစ်လိုက်ပါပြီ။မကြသေးခင်ရက်ပိုင်းအတွင်းမှာပဲဗိုင်းရပ်စ်ကူးစက်ခံရသူ269ဦးရှိခဲ့တာကြောင့်အစိုးရမှုတွေကတော့တဖန်ပြန်လဲမြင့်တက်လာခဲ့တာပါ။ AFP သတင်းကိုကိုးကားပြီးတင်ဆက်ပေးပါမယ်ခင်ဗျာ။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုဒုတိယလိုင်းရက်ခတ်မှာစိုးရိမ်နေရတဲ့တောင်ကိုရီးယားမှာ night club စားတောက်ဆိုင်နဲ့ပြတိုက်တွေကိုပိတ်သိမ်းဖို့အာဏာပိုင်တွေကတော့အင်ကာနေမှာညွန်ကြားလိုက်ပြီးလူစုလူဝေးလှုပ်တာတွေကိုလည်းတားမြစ်လိုက်ပါတယ်။ကနဦးမှာကိုရိုနာဗိုင်းရပ်စ်ထိန်းချုပ်နိုင်ခဲ့တဲ့တောင်ကိုရီးယားမှာအခုခါ protesting ဖျားကြောင်းတဲ့သူတွေနဲ့ဆက်ဆက်တဲ့အစုလိုက်ကူးစက်မှုတွေကြုံတွေ့နေရတာဖြစ်ပါတယ်။အာဏာပိုင်တွေရဲ့ထုတ်ပြန်ချက်အရဗုဒ္ဓဦးနေကကိုရိုနာဗိုင်းရပ်စ်အသစ်ကူးစက်ခံရသူ269ဦးရှိခဲ့တာကြောင့်စုစုပေါင်းကူးစက်ခံရသူဦးရေ16058ဦးနဲ့သေဆုံးသူ306ဦးရှိပြီဖြစ်ပါတယ်။ရက်တရက်ပဲပေါင်းများစွာ10ခန်းကူးစက်မှု100ကနေခန်းကူးစက်မှု6ရက်ဆက်တိုက်ဖြစ်လာခဲ့တာပါဆိုအင်ချောင်းနဲ့ဂျောင်ကီပြည်နယ်က night club karaoke ဘားဆိုင်နဲ့စားတောက်ဆိုင်တွေပါဝင်အန္တရာယ်ရှိစေတဲ့လုပ်ငန်းမျိုးစား12ခုကိုဗုဒ္ဓဦးနေကစပြီးလုပ်ငန်းလည်ပတ်မှုရက်ဆိုင်ဖို့ဝင်ကြီးချုပ်ချောင်းစစ်ကယွန်းကအင်ကာနေမှာညွှန်ကြားခဲ့ပါတယ်ပြတိုက်တွေလိုမျိုးအများပြည်သူနဲ့ဆိုင်တဲ့နေရာတွေကိုပိတ်သွားမှာဖြစ်ပြီးအဆောက်အအုံအတွင်းလူ90နဲ့အထက်မစုဖို့နဲ့ပြင်ပမှာလူတရာအထက်မစုကြဖို့ကိုလည်းတားမြစ်သွားမယ်လို့ဝင်ကြီးချုပ်ချောင်းကပြောပါတယ်။စာရန်ဂျေးဖျားကျောင်းရဲ့တင်းအုပ်စရာကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားရတာကိုတွေ့ရှိပြီးတဲ့နောက်အင်ကာနေတီစီရင်အရအဆိုပါဖျားကျောင်းတက်ရောက်ခဲ့သူတွေနဲ့459ဦးမှာဗိုင်းရပ်စ်ကူးစက်ခံထားရတာကိုတွေ့ရှိခဲ့ရပါတယ်။တောင်ကိုရီးယားမှာဘာသာရေးခံနာတွေနဲ့ဆက်ဆက်ပြီးဗိုင်းရပ်စ်ကူးစက်ခံရသူ9000ကျော်ရှိတယ်လို့သိရပါတယ်။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးမြစီမာ TV ရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုကြပါအောင်လို့ပြောကြရင်းနဲ့သတင်းအားပေးကြတဲ့မိဘပြည်သူများအားလုံးကိုစိတ်နှပြချမ်းမာရှင်လန်းနိုင်ကြပါစေခင်ဗျာကျွန်တော်ကတော့ဆက်ဝေရနိုင်ပါ